လာပါကျွန်တော်တို့ရဲ့ M Football ဆိုပေါ်လုံး channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်အခုတက်ဆက်ပေးမှာကတော့အသင်းရဲ့အဝတ်လေကမ်းအခြေအနေနဲ့သူ့ရဲ့ပထမဆုံးအသင်းကိုကြောင်းရင်ဖွင့်ပြောဆိုခဲ့တဲ့ဟောကူစီအကြောင်းပါ United အသင်းကတော့ Quarter Bombla ပထမကြောပွဲစဉ်နေနဲ့ Nottingham Forest အသင်းနဲ့တွေ့ဆုံရှင်ပြိုင်ခဲ့ပြီးတော့3ဂိုးအထိသူ့ကိုနိုင်ခဲ့ပါတယ်ဒါပေမဲ့ United ကစားသမားတွေအနေနဲ့ပထမပိုင်းကစားဖို့နဲ့ပတ်သက်လို့အားမလို့အားမရဖြစ်ခဲ့တဲ့အကြောင်း Tyson Wells ကပွဲပြီးမှဖွင့်ရဝန်ခံခဲ့ပါတယ်ပထမပိုင်းအတွင်း Forest ကိုအပိုင်ကန်သွင်းခွင့်နဲ့ခွင့်ပြုပေးခဲ့ရတဲ့ပတ်သက်လို့အသင်းရဲ့ထဲချုပ်ကစားပုံကိုနီးပြတ်တန်ကသဘောမကျဖြစ်နေခဲ့ပါတယ်။ Wolves ကတော့ပထမပိုင်းပြီးအဖို့လေကမ်းအတွင်းအခြေအနေနဲ့ပတ်သက်လို့ကျွန်တော်တို့မပြောရှင်နိုင်ခဲ့ကြပါဘူး။ကျွန်တော်ကိုသွင်းယူနိုင်ခဲ့ပြီးမြင်ကျွန်တော်ကစားခဲ့တဲ့ပုံစံနဲ့ပတ်သက်ပြီးအသင်းသားတွေအခုလုံးကတိတ်မပြောခဲ့ကြပါဘူးလို့ Sky Sports နဲ့ Interview မှာဖွင့်ရခဲ့ပါတယ်။ကျွန်တော်တို့ကကစားပွဲကိုထဲချုပ်ကစားသွားနိုင်ခဲ့ဖို့အလိုရှိခဲ့တာပါ။ဒါကလည်းကျွန်တော်တို့ရဲ့တခုတည်းသောရည်ရွယ်ချက်ပါပဲ။ဘောလုံးကိုစိတ်ရှိရှိနဲ့ထိန်းကစားနိုင်မှုလှုပ်ဆောင်ခဲ့တာပါ။ဒုတိယဘက်မှာပွဲကွက်အပြေးဝထင်းချုံနိုင်ခဲ့ပြီးတော့သုံးဂိုးမြောက်သွင်းဂိုးကိုလည်းသွင်းယူနိုင်ခဲ့ပါတယ်။ဒါပြေဝဲဝုစ်ကအသင်းအတွက်ပထမဆုံးဂိုးကိုသွင်းယူပေးနိုင်ခဲ့ပြီးတဲ့နောက်အမြဲတမ်းဂိုးသွင်းခြင်းသူတူအတွက်ပါ။ဒါကအထူးအခိုက်အတန့်တစ်ခုပါ။ဒီအတွက်ကျွန်တော်အရင်ပြောရှင်နေပြီးတော့မြန်နေသမျှမြန်မြန်အသင်းအတွက်ပထမဆုံးဂိုးကိုသွင်းယူပေးခြင်းခဲ့တာပါ။ဒီအတွက်ကျွန်တော်အရင်ပြောရှင်နေပြီးဒီဂိုးကပုံမှန်ကောင်းတဲ့ခံစားချက်မျိုးပေးနိုင်ခဲ့ပါတယ်လို့ပြောဆိုထားပါတယ်။ဟုတ်ကဲ့ပါအချောင်းရာလီကတလောက်ပဲမလို့နားဆင်အားပေးလို့တဲ့အထူးပဲကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ M Football ဆိုဘောလုံး channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဘီနာကနိုတီဘေးလေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျ။